ကိုဗစ် -19 ကပ်ရောဂါဆိုးရီးကိုတွန်းလှန်နိုင်ဖို့ပြည်သူလူထုရဲ့ပူးပေါင်းပါဝင်မှုကအလွန်အရေးကြီးပါတယ်။သက်ဆိုင်ရာအခြေအနေတစ်ပြေးညီထုတ်ပြန်နေတဲ့ညွှန်ကြားချက်တွေနဲ့ဒေသန္တရအမိန့်တွေကိုတသွေမတိန်လိုက်နာကြဖို့လိုပါတယ်။ကြိုတင်ကာကွယ်ခြင်းကကုသခြင်းထဲပိုကောင်းတယ်ဆိုတဲ့ဆိုရိုးစကားအတိုင်းကာကွယ်ထိန်းချုပ်ဖို့နည်းလမ်းတစ်ခုအနေနဲ့မိမိပတ်ဝန်းကျင်မှာပြည်ပကပြန်လာတဲ့သူတွေကိုဗစ် -19 ရောဂါရှိသူနဲ့ထိတွေ့ဆက်ဆံမှုသူတွေတနည်းဖြစ်ဖွယ်ရောဂါလက္ခဏာရှိတဲ့သူတွေတွေ့လာခဲ့မယ်ဆိုရင်ဖုံးကွယ်မထားဘဲသက်ဆိုင်ရာကိုချက်ချင်းသတင်းပေးပို့ကြဖို့ပန်ကြားလိုပါတယ်ရှင်။သတင်းပေးပို့ရမယ့်ဖုန်းနံပါတ်တွေကတော့သတင်းပေးတာ6တွန်းတာမဟုတ်ပါဘူးကဲတင်တာပါ။အာနာလိုပဲဖြစ်ဖြစ်ကြောက်လိုပဲဖြစ်ဖြစ်သတင်းမပေးခဲ့ရင်သာတအိမ်လုံးကနေစလို့တရက်ွက်လုံးတမြို့နယ်လုံးကနေနောက်ဆုံးတော့တနိုင်ငံလုံးဒုက္ခရောက်ကြရမှာပါ။ဒါကြောင့်သတင်းပေးဖို့မတွေ့ဝေကြပါနဲ့မနှောင့်နှေးကြပါနဲ့လို့မြတ်တာရက်ခန့်ချက်ပါတယ်။ COVID-19 ကပ္ပကရောဂါမကူးဆက်စေဖို့အိမ်မှာနေကြပါစို့။